မတီဖိုးရုံးတလိုင်းကိုကြီးရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ထဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပွဲမျိုးမျိုးအခမ်းအနားမျိုးမျိုးတို့ရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ဝန်းကျင်အစီအစဉ်ကနေကြိုဆိုလိုက်ပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးသွားမှာကတော့ Novotel Hotel Yangon Max ရန်ကုန်ဘောရုံးမှာကျင်းပပြုလုပ်တဲ့ Industry and Human Resource Development of Myanmar နဲ့ GMVDI Japan Myanmar Vocational Training Institute တို့ပူးပေါင်းကျင်းပပြုလုပ်တဲ့ Second Industry and Human Resource Development Symposium အကြောင်းရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီလိုပရိသတ်များအားလုံးပဲဒီနေ့ခမ်းအနားမျိုးမျိုးများကိုပရိသတ်များစုံလင်စွာသိရှိနိုင်စေဖို့အတွက်အခုလိုရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာပရိသတ်များအားလုံးအတွက်ဒီကနေ့မှာဆိုရင်တော့ရန်ကုန်မြို့ Novotel Hotel Yangon Max ရန်ကုန်ဘောရုံးမှာကျင်းပပြုလုပ်တဲ့ Industrial Human Resource Development of Myanmar နဲ့ Japan Myanmar Vocational Training Institute GMVDI တို့ပူးပေါင်းကျင်းပတဲ့Second Industrial Human Resource Development Symposium လို့အမည်ရတဲ့ဒုတိယအကြိမ်မြောက်စက်မှုဆိုင်ရာလူစွမ်းအားအရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးနှိနှောဖလှယ်ပွဲအကြောင်းကိုရိုက်ကူးတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။အဆိုပါအခမ်းအနားကိုတော့ဂျပန်မြန်မာနဲ့မြန်မာဂျပန်လွှတ်တော်ကိုယ်စားလှယ်များချစ်ကြည်ရေးအသင်းမှတာဝန်ရှိသူများပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန့်စင်မောင်ဂျပန်နိုင်ငံကိုယ်စားနည်းပညာသိပ္ပံတက္ကသိုလ်မှတာဝန်ရှိသူတို့နဲ့ဂျပန်မြန်မာ Vocational Training Institute GMVDI မှတာဝန်ရှိသူပုဂ္ဂိုလ်များတက်ရောက်ခဲ့ကြတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီကနေ့ကျင်းပတဲ့ The Second Industrial Human Resource Development Symposium နဲ့ပတ်သက်တဲ့သိရှိလိုသမျှတို့ကိုတာဝန်ရှိသူတို့မှအခုလိုပြောကြားပေးသွားခဲ့ပါတယ်私はアジア環境技術推進機構の川上と申します。はい。私はアシャデータ、日本パワーチェン高門に日本勉強部アフェアム長ダイレクター Mr. Akio 川上になってます。JMBT 参加校に関してですね、説明していただきたいですけど。はい。私たちはですね、2013年にヤンゴン市長を団長とするですね、日本の訪問団が日本に参りました。その時、日本ミャンマー友好国会議員連盟と会合を持ちました。で、その会合の時にですね、私どもからミャンマーで一番必要なのは今、産業人材の育成であるということを提案いたしました。それがアウンサン学校のですね、JMVTI プロジェクトの始まりでございます。ကျောင်းတော့ဒီလွန်ခဲ့2023ခုနှစ်မှာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ဘောနော်ရန်ကုန်မြို့တော်ဝန်ဦးဆောင်တဲ့မြန်မာနိုင်ငံ delegation အဖွဲ့အားဆိုလို့ရှိရင်ဂျပန်နိုင်ငံကိုတွားရောက်ပြီးတော့သူတို့ဂျပန်ခီးစဉ်သူတို့တွားခဲ့ပါတယ်။တွားခဲ့တဲ့အခါမှာဆိုလို့ရှိရင်ဂျပန်နိုင်ငံဂျပန်လွှတ်တော်ကဂျပန်မြန်မာလွှတ်တော်များများချစ်ကြည်အတင်းနဲ့တွေ့ဆုံတဲ့ပွဲလေးလုပ်ခဲ့ပါတယ်ရှင့်။အဲ့ဒီပွဲမှာမြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဘယ်လိုကိစ္စရပ်တွေများဆောင်ရွက်ရင်ကောင်းမလဲဆိုပြီးသူတို့ဆွေးနွေးကြတဲ့အခါမှာဆိုလို့ရှိရင် Mr. Kawakami တို့အဖွဲ့ကနေပြီးတော့ဘောနော်ဒီမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုလို့ရှိရင်မြန်မာနိုင်ငံမှာအဓိကလိုအပ်နေတဲ့ဟာတွေကဒီဘော Industry and Human Resource Development ပေါ့နော်စက်မှုကဏ္ဍလူဆန်အရင်မြေဖွံ့ဖြိုးတိုးတက်ရေးကိုဆောင်ရွက်ဖို့လိုအပ်ပါတယ်ဆိုပြီးသူတို့အဆိုပြုခဲ့ပါတယ်ရှင့်အဲ့ဒီဟာဆိုလို့ရှိရင် JMVDI ပေါ့နော် Japan Myanmar Vocational Training Institute ရဲ့အစပြုခဲ့ကြမယ်ဖြစ်ပါတယ်ရှင့်JMVDI အောင်ဆန်တက္ကိုကですね実施されたことによって今မြန်မာ国民に対してですねどういう利益とかですね効果はあるということがちょっと教えていただきたいです。はい。ご存知の通り今ミャンマーでは自動車がどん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 増えてですね大変故障車であるとかそういったものは街にあふれたりあるいは、よく整備されてない車が走っているために事故がすごく多かったりいたしますね、それをですね改善するためにはまず優秀な技術者を整備し技術者を育てることこれが大事だと思いますね。そのためにこの学校で整備士を養成するということでございます。だからミャンマー社会にとっては非常に役に立つプロジェクトだと思っております。အခုပေါ့နော်အခုဒီကျောင်းမှာဆိုလို့ရှိရင်ပထမဦးဆုံးစတင်ကျမှာဆိုလို့ရှိရင်မော်တော်ရင်ဆက်ပြေကျွမ်းကျင်ဘာသာရေးကိုစတင်ပြီးတင်ကျမှာဖြစ်ပါတယ်ပြီးရခါမှာဆိုလို့ရှိရင်ဘာသာရေးတွေဆက်ပြီးတိုးချဲ့သွားဖို့အစီအစဉ်လည်းရှိပါတယ်ရှင့်အဲ့ဒါကြောင့်မို့လို့ကိုဦးမြန်မာနိုင်ငံမှာဆိုလို့ရှိရင်အခုမော်တော်ကအစီအစဉ်တွေကလည်းအပြည့်အဝနဲ့များပြားလာတယ်များပြားလာပြီးရခါမှာဆိုလို့ရှိရင်နည်းပညာတွေလည်းမြင့်မားလာတယ်ပေါ့နော်ပြီးလို့ရှိရင်မော်တော်ရင်တွေကိုလည်းဒီမှာ maintenance လုပ်တဲ့အပိုင်းမှာအားနည်းရာတွေလည်းတွေ့ရပါတယ်အဲ့ဒါကြောင့်မို့လို့အခုဒီကျောင်းကနေပြီးတော့အဲဒီနည်းပညာပေါ့နော်ဒီမြန်မာနိုင်ငံမှာလက်ရှိမှာဆိုလို့ရှိရင်လည်းဒီရင်တိုက်မှုတွေပေါ့နော်မော်တော်တစားပြမှုတွေအဲဒါလေးဖြစ်ပေါ်နေပါတယ်ဒါဆိုလို့ရှိရင်မော်တော်ရင် maintenance ပေါ့နော် maintenance ပိုင်းအားနည်းတာဖြစ်တဲ့အကြောင်းမို့လို့ဒီ maintenance ပိုင်းကိုကောင်းမွန်စွာလုပ်နိုင်မဲ့သူတွေရင်စစ်ဆေးခြင်းတွေဆောင်ရွက်နိုင်မဲ့ပညာရှင်တွေကိုမွေးထုတ်ပေးမယ်ဆိုလို့ရှိရင်ဒီမြန်မာနိုင်ငံမော်တော်ရင်လောကအတွက်ကိုလည်းဟိုသူတို့ပေါ့နော်
ဒီအခုလက်ရှိမှာဖြစ်ပေါ်နေတဲ့ပြဿနာတွေကိုလည်းတို့ဖြေရှင်းနိုင်မယ်လို့လည်းတို့ယုံကြည်ပါတယ်ရှင်အဲ့အကျိုးကျေးဇူးပေါ့နော်ညီမပြည်သူတို့ပထမဆုံးအကျိုးကျေးဇူးရအောင်ဟုတ်ကဲ့ရှင်ဆလဘီအခမ်းအနားအစီအစဉ်များကိုဆက်လက်ကျင်းပခဲ့ရာအခမ်းအနားမှုက The Second Industrial Human Resource Development Symposium အခမ်းအနားဖွင့်လှစ်ကြောင်းကြီးညာခဲ့ပြီးဂျပန်နိုင်ငံအောက်လွှတ်တော်အမတ်ဂျပန်မြန်မာလွှတ်တော်ကိုယ်စားလှယ်များချီးကျူးတဲ့ဥက္ကဋ္ဌမစ္စတာအီချီရိုအိုင်ဇာဝါမှာအဖွဲ့နှုတ်ခွန်းဆက်မှာစကားပြောကြားပေးခဲ့ပါတယ်အဲဒီနောက်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားလွှတ်တော်ဂျပန်မြန်မာလွှတ်တော်ရင်းနှီးချီးကျူးရေးအသင်းဥက္ကဋ္ဌဦးကျော်ထွေးနဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန့်စင်မောင်တို့မှအမှာစကားအတီးတီဆက်လက်ပြောကြားပေးခဲ့ပါတယ်ဆလဘီသမှုဆိုင်ရာလူစွမ်းအရင်းမြစ်ဖွံ့ဖြိုးရေးနဲ့ဂျပန်မြန်မာ Vocational Training Institute အောင်စံသင်တန်းကျောင်းရဲ့အခမ်းကဏ္ဍတို့ကိုဆက်လက်ဆွေးနွေးကြရမှာမြန်မာနိုင်ငံရဲ့ဤပညာပြေဝါသောလူစွမ်းအားအရင်းမြစ်လိုအပ်ချက်များခေါင်းစဉ်ဖြင့်ပြည်သူ့လွတ်တော်ပညာရေးမြင့်တင်မှုကော်မတီဥက္ကဋ္ဌဒေါက်တာတင်အောင်မှဥစွာပထမဆွေးနွေးပြောကြားပေးခဲ့ပါသည်အဲဒီနောက်မှာတော့ဂျပန်နိုင်ငံကိုယ်စားဤပညာသိပ္ပံတက္ကသိုလ်မှပမောက္ခဒေါက်တာကာဇူဟီဒေဆူဂီမိုတိုမှဂျပန်နိုင်ငံဖွံ့ဖြိုးတိုးတက်မှုနဲ့သံမွေးပညာကျောင်းများရဲ့အထောက်အကူကဏ္ဍခေါင်းစဉ်ဖြင့်ဝင်ရောက်ဆွေးနွေးပြသခဲ့ပါတယ်။ဒီကနေ့ကျင်းပတဲ့ Second Industrial Human Resource Development Symposium ကျင်းပရေးကော်မတီမှာအဓိကတာဝန်ရှိသူတူကိုလည်းဒီကနေ့အခမ်းအနားကျင်းပပြုလုပ်ဖြစ်ပုံအကြောင်းအရာများနဲ့ပတ်သက်ပြီးခုလိုသွားရောက်တွေ့ဆုံမေးမြန်းပြခဲ့ပါတယ်။ဘဘမင်္ဂလာပါ။မင်္ဂလာပါသားရေ။ဟုတ်ကဲ့ပါမြန်ဘဘရဲ့နာမည်နဲ့ပေါ့နော်။ဘဘဒီနေ့အခမ်းအနားမှာဘယ်အခမ်းကဏ္ဍနဲ့တာဝန်ယူဆောင်ရွက်ထားလဲဆိုတာကိုသိပြစေခင်ဗျာ။အကနမေယဦးဝေမြူပါ A Family Company Limited ရဲ့ President ပေါ့လေအငယ်ဒီနေ့ပွဲကိုအငယ်ဝိုင်းဝန်းကူညီလှုပ်ခိုင်းပေးတဲ့ရည်ရွယ်ချက်ကတော့ဂျပန်မြန်မာချစ်ကြည်ပုံပုံမြန်မာစီတဲ့မြန်မာလာဖို့အတွက်နဲ့အငယ်တို့မြန်မာနိုင်ငံအတွက်နည်းပညာပုံမှုပြီးတော့ရရှိဖို့ခနေ့လှုပ်တဲ့အငယ်တို့ဒီဂျပန်မြန်မာ Vocational Training Institute JNVTI အောင်ဆန်းမြန်မာကျောင်းအတွက်အငယ်ဝင်ရောက်ပြီးတော့ကူညီပေးတာပါဟုတ်ကဲ့ပါဒီ IHRD ရဲ့ကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်နဲ့ကျင်းပပြုလုပ်ဖြစ်ပုံအကြောင်းအရာလေးကိုပြပြပေးပါအောင်ခင်ဗျာအခုဒီဘွဲရဆင်မိုဆင်ရကတော့ဒါဒုတိယအချိန်ပေါ့မြန်မာနိုင်ငံအတွက်ပြောရင်တော့ပထမအချိန်ပေါ့ဒီရင်ကပထမအကြိမ်ကတော့ဆင်မိုဆင်ရပထမဆုံးအကြိမ်ကျင်းပတာတော့အင်္ဂလိပ်တိုချိုမှာကျင်းပခဲ့တာပေါ့လေဆိုတော့ဒီဆင်မိုဆင်ကိုဒီမစ္စတာကာဝါကာမီယာနေပြီးတော့မြန်မာနိုင်ငံမှာပထမဆုံးအကြိမ်တိုချိုမှာကျင်းပနိုင်ဖို့အတွက်2015ခုနှစ်တည်းကသူလာရောက်ပြီးတော့ကြိုးစားပါတယ်အဲ့လိုကြိုးစားတဲ့အခါမှာမြန်မာနိုင်ငံကဒေါက်တာကိုကိုဦးပေါ့ဝင်းကြီးလီပညာဝဉ္ကြီးဌာနသူနဲ့အဖွဲ့ကိုဂျပန်နိုင်ငံတိုချိုမှာပထမဆုံးအချိန်ဆင်ပိုဇီယံကျင်းပနိုင်ဖို့အတွက်သူခေါ်ဆောင်သွားတယ်ခေါ်ဆောင်သွားပြီးတော့2015ခုနှစ်မှာခုနဒီဆင်ပိုဇီယံကိုကျင်းပခဲ့ပါတယ်အဲဒီနောက်မှာတော့အခုအင်္ဂါတို့အခုဒီအစိုးရတက်တက်လာတဲ့အခါမှာမြန်မာနိုင်ငံမှာဒုတိယအချိန်ဒီပွဲကြီးကိုဒီဆင်ပိုဇီယံကိုကျင်းပလာပါပဲကွ။ဟုတ်ကဲ့ပါ။ဒီကနေ့ဆွေးနွေးတိုင်ပွဲရဲ့အကြောင်းအရာတွေကိုအကောင့်တွေဖော်နိုင်ခြင်းအပြင်ပြည်သူတွေအတွက်ဘယ်လိုအကျိုးရလဒ်ကောင်းတွေရရှိမယ်ဆိုတာကိုလည်းပြပြပေးပါအောင်ခင်ဗျာ။ဒီအခုလိုဂျပန်ချစ်ကြည်အဖွဲ့အနည်းအားဖြင့်လွတ်တော်ကိုယ်စားလှယ်များအဖွဲ့ပေါ့အဆင့်မြင့်လွတ်တော်ကိုယ်စားလှယ်ကြီးများအဖွဲ့ရောက်ရှိလာတဲ့အတွက်အင်္ဂယ်တို့ရဲ့မြန်မာနိုင်ငံလွတ်တော်ကိုယ်စားလှယ်များအဖွဲ့နဲ့အစိုးရအဖွဲ့တို့နဲ့ပူးပေါင်းပြီးတော့အင်္ဂါတို့တိုင်းပြည်အတွက်အကျိုးရလဒ်ကောင်းတွေရနိုင်တယ်ဤပညာကောင်းတွေရနိုင်တယ်အကူအညီကောင်းတွေရနိုင်တယ်ဆိုရင်အင်္ဂါတို့တိုင်းပြည်အတွက်အများကြီးနဲ့အမြန်ဆုံးဝင်းသာစရာတွေကြုံတွေ့ရလိမ့်မယ်လို့အင်္ဂါပြောလင်းပါတယ်ဟုတ်ကဲ့ပါအခုလိုပြည့်ပြည့်စုံစုံဖြေကြားပေးတဲ့အတွက်ကျွန်တော်တို့ MRD ဗို့အဖွဲ့သားများမှာကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာဦးလေးကိုယ်တိုင်လည်းကျေးဇူးတင်ပါတယ်ဦးလေးရဲ့အိမ်မိသားစုကော်မတီလီမိတက်အတွက်လည်း
သားတို့ကျေးဇူးတင်ပါတယ် MRT4 เนาะအဲ့ဒီနောက်အခမ်းအနားကိုဆက်လက်ကျင်းပရာမြန်မာနိုင်ငံပညာရေးဝန်ကြီးဌာနနှီးပညာနယ်တမွေးပညာဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာဆိုင်းကျော်နိုင်ဦးမှမြန်မာနိုင်ငံတွင်ဂျပန်မြန်မာ Vocational Training Institute GMVDI အောင်စမ်းသင်တန်းကြောင်းတည်ဆောက်ခြင်းခေါင်းစဉ်ဖြင့်ပြောကြားပေးသွားခဲ့ပါသည်။ထို GMVDI အောင်စမ်းကြောင်းရဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်အဓိကလိုအပ်နေတဲ့အလယ်အလတ်တန်းစားစက်မှုနည်းပညာကျွမ်းကျင်အလယ်လတ်တန်းစားနည်းပညာရှင်များကိုမွေးထုတ်နိုင်ရန်ဖြစ်တယ်ဆိုတဲ့အကြောင်းသတင်းကောင်းတင်ပြရင်ဒီကနေ့ရဲ့ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကနေနှုတ်ဆက်ချင်ပါသည်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။